मिंगला बाशी और यो भाई ने चने मा अब जने चूसू लाई पारे शी तीने ने पेप्या भी में अचाओ यारो लिया उसी ये ताचा रे आ जो आशी रे सूरे साउ थे या चिन्ने से अकाउ ने सूरे सामाली बेपी पारे शी खागा मौनाई मिपी तेमो चसे हा पिले रे मा निम्यो के बारे अरे तेमो बो मा पारे लुरीगा ओचा हिचा योगी संगे जाने सुन्या बलो ये भी कबाबे निके बारे अरे रेगा मा लुतों याव कारो कंगाउ थमा साने भोगुंजी चकुंगो पत्रे भी पिले रे यो बात आगे जा बारे นอกจากนี้ยาวนี่ฤาพยาได้เฉยมาတော့ตรุต้องยอดสะลงอ่ะเตต้องมีหมอมาฉิเป็ดเล็บเป็ดเนี่ยไอ้หมอจ้านี่อ่ะก็หนูท่าลาနိုင်เกเรตรุต้องยอดสะลงจุนเลตะจุนอบอยอดตั้วเกจ่าล่ะบาไอ้ต้องยอดหาอโพเตียวเยคอมมูนิเคชั่นตะเทเตียวเยเวลุงจ้างตูอะเมตะมี้เตียวเยบา ซาซาจินแลนูลาเรเฉยมาจ้างตู่อเมตะมีเนี่ยกุมลีปันชินหาอะเถอะตันหมูจ้วยบ่าร่อเรตรุโตข้าหยอกปาบีเบโกยอกลามาไม่ติหูโซปี้ร่อบ่าโลยะอ้อมมาญาโลยะอ้อมมาเนี่ยหมูจ้วยมีตันจะตะเรอะโพว่าร่อชินตันนี่ดีเรอะจั่วก้องเก่งจีเนี่ย เป็นเล่เพียงโอใจเตชิโคปีเจซุตรีตินิเกบาเรนาวนีตรุ3รอบลงจุนเล่บอกะจักกุเล่ตะคูเรมานิเกจะบาเรจ้าตุอะเมตะมีกะตูซาถั่วละเรเนียนีเยตรีโอเปลี่ยนตรุเล่ชิปีตอกะรียองเน่บาตะเรทีนี้ซูบาฉิ่งยอกปีดีอะฉิ่งกะ ชีวายบาลาจิงดีเฉิงก็บาลาเปราอฉิงเนี่ยเปียวปีตุสารีไล่ไม่มีနိုင်တော့တဲ့အကြောင်းသူရက်တွေပြက်တာများပြီးမို့ចောင်းထုတ်ခံရမယ့်အကြောင်းပြောပြီးမစားနိုင်မတောင်းနိုင်ဖြစ်နေခဲ့ပါတယ်ကုမ္ပဏီပိုင်ရှင်တစ်ထဲကတော့မနဲ့နေအောင်လာတဲ့အခါကန်ဆက်နာကចောင်းဆောင်တွေစီတွားပြီးတောင်းကိုထိုင်နေလေးရှိတဲ့ အဖိုးကိုလည်းညာညာဆိုတိုင်တယ်ပြောလေးရှိတယ်သူကုမ္ပဏီမှာသူသာမရှိရင်ဒုက္ခရောက်တော့မယ့်အကြောင်းသူဆွဲထားတဲ့ပလန်တွေပရောဂျက်တွေတော့အချိန်နောက်ကျပြည့်စည်တော့မယ့်အကြောင်းပြောပြီးငိုကြွေးတယ်တဲ့အဖိုးကတော့မနှက်မိုးလေးနဲ့အခါရောင်နီမလာခင်စမ်းရည်သွားခတ်တယ်ကောင်းငင်နဲ့ပင်လေပင်ကြီးစီတိုင်တယ်ပြီး ရှင်တန်ခွေပေးနေသေးတဲ့အတွက်ကျေးဇူးတင်ကြောင်းပြောတဲ့။ဆန်းရီရှိရစီရောက်တဲ့အခါအဖိုးဟာရေထဲကသူ့မျက်နှာသူကြည့်ပြီးသဘောကျရေမောနေလေးရှိတဲ့။အမေငါမျက်နှာကြည့်လိနေပါလား။နုပြုတ်နေသေးပါလားဆိုပြီးပြောရတဲ့။နေရောင်လာတာနဲ့အဖိုးဟာညကမီးဖို့ကို တချောင်းအစိုးအချောက်တွေထွက်ဖြစ်တယ်။24နာရီလုံးမီးရောင်နဲ့မီးဟိုထွက်နေအောင်လုပ်ပါတယ်။ကန်းချီကငါပစွန်တွေဖမ်းပြီးသုံးရောင်လုံးစားနိုင်အောင်ပြုလုပ်ပါတယ်။ကုမ္ပဏီတစ်ထင်းနဲ့ចောင်းသူအမျိုးသမီးရတော့တောကတွေရောက်လိုက်ဒေါသတွေထွက်လိုက်သင်္ဘောကိုချိန်ဆလိုက်ပင်လယ်ပြင်ကိုချိန်ဆလိုက်လုပ်တဲ့ သူတို့နဲ့ပတ်သက်ရာတွေကိုနေဝင်မိုးချုပ်ဒေါသတွေထွက်နေကြတာပါပဲတလားလောက်ကြာတဲ့အခါအချမ်းသူအမျိုးသမီးဟာကဲမဲ့သူမရှိတော့ဘူးဆိုပြီးစိတ်ထောင်းကိုကျင်းတဲ့အာဟာရနေပါပြီးဆုံးပါသွားပါတယ်ကုမ္ပဏီတစ်ထဲကလည်းသူ့ဘဝဒီတိုင်းမနေနိုင်ဘူးဆိုပြီးကျွန်းပေါ်ကတတုံးရှိတစ်ခုနဲ့ပင်လဲတဲ့ မျောလင့်သွားတဲ့အတန်တန်ဖြောင်းပြပေမဲ့မအောင်မြင်တော့အဖိုးကိုလည်းတထေးဆိုသူကိုလက်လျှော့လွတ်လိုက်တော့တယ်အဖိုးကတော့
တချင်းလေးတင်းကြီးမီးလေးတစ်ဖို့ဖို့နဲ့နေရွှေကိုဂျင်းနဲ့စွာဖြတ်တန်းနေပါတယ်။တနေ့မှာတော့တင်မော်တဆင်းဟာအဖို့ရဲ့မိခိုးတန်းကိုတွေ့ပြီးမော်တော်တဆင်းနဲ့လာခဲ့တင်သွားခဲ့ပါတယ်။ပုံမြင်ကတော့ခြေလောက်ပါပဲ။ဒီပုံမြင်ကိုကျွန်တော်အရွယ်ရောက်စားကကျွန်တော်ဆရာပြောပြခဲ့တာပါ။ ဆရာပြောပြတဲ့အခါတိုင်းချက်ပြောပြနေတာသိလေကျွန်တော်တရားစိတ်ပါဝင်စားနားထောင်ခဲ့ရတာပါ။ပုံမြင်ပြီးတိုင်းအဖို့အိုလို့ဘယ်နေရာရောက်ရောက်စိတ်ကိုနေပြောင်းနေတတ်ဖို့ပြောပြောရွှေရွှေနေဖို့ဆရာကသင်ပေးခဲ့ပါတယ်။ဆရာသင်ပေးခဲ့တဲ့အတိုင်းကျွန်တော်မိုးလင်းလို့အေးရထားတိုင်းမှန်ကိုအရင်ချိန်ပြောင်းပြီးဂျင်းနဲ့တက်ခဲ့ရပါတယ်။ မနေ့ကစိတ်ညစ်ညူမှုတွေကိုထားပြခဲ့လိုက်နိုင်ပါတယ်။မနေ့ခင်ရောင်ညူမြင်ရဖို့လူထားခဲ့ခြင်းဟာမသိဆုံးခြင်းရဲ့သင်္ကေတပဲပေါ့ပျော်ရွှင်စွာဖြတ်တန်းကြရအောင်။လောကကြီးမှာအရှိ့ကိုအရှိတိုင်းလက်ခံခြင်းအရှိ့ကိုအရှိတိုင်းခြင်းနဲ့ခြင်းဟာစိတ်ချမ်းမြေရတယ်ပျော်ရွှင်ခြင်းနဲ့ရပါတယ်။ ဖြစ်ပေါ်လာတဲ့အရာပေါ်မှာစိတ်အလိုမလိုက်ပဲစနစ်တကျတွေးခေါ်နေထိုင်တဲ့အခါပျော်ရွှင်ခြင်းနဲ့ရပါတယ်။တရားနဲ့တရားဖြစ်တည်ပုံချင်းမတူသလိုတနေရာနဲ့တနေရာတရှိရှင်သာပုံချင်းလဲမတူကြပါဘူး။သူကဆရာဝင်သူကကော်မတီတစ်ထည်ငါကတော့ဈေးတယ်ဆိုပြီးစိတ်ပြတ်အားငယ်ခြင်း စိတ်မကျင်းတဲ့ခြင်းကကိုကိုကိုဒုက္ခပေးခြင်းတစ်မျိုးပါပဲ။ငါမရှိရင်မဖြစ်ဘူးဆိုတာကလည်းကိုကိုကိုတော့ကပေးခြင်းတစ်မျိုးပါပဲ။လောကမှာဘယ်သူမှမရှိလို့မဖြစ်ဘူးဆိုတာမျိုးမရှိပါဘူး။အကုန်ထားခဲ့ကြ။တရားရမှာပါပဲ။စိတ်မထားတဲ့ခြင်းကကိုကိုကိုဒုက္ခပေးခြင်းတစ်မျိုးပါပဲ။ကိုယ့်ရဲ့ဖြစ်တည်ခြင်းအတွက် ကိုယ်ဘာသာကျင့်တဲ့အခါပျော်စရာကောင်းပါတယ်။ကိုယ့်ရဲ့ကြိုးစားခြင်းအတွက်ရရှိလာတဲ့ဘယ်အသီးပွင့်မျိုးမဆိုကျင့်တဲ့လက်ခံတဲ့အခါပျော်ရွှင်ဝမ်းသာရတယ်။ကိုယ့်ရဲ့အရှိတရားအတွက်ကိုယ့်ဘာသာလက်ခံရတဲ့အခါကျင့်တဲ့အခါပျော်ရွှင်စရာအလွန်ကောင်းပါတယ်။ကိုကိုကို အကောင်းဆုံးကြိုးစားနေထိုင်တဲ့အခါစိတ်ပျော်ရွှင်အေးမြပါတယ်။ကိုယ်စီကိုရောက်လာတဲ့အရာတိုင်းကိုစိတ်မကျေနပ်မှုတွေနဲ့ထုံထုပ်တဲ့အခါအသက်တို့ပါလိမ့်မယ်။ကိုယ်စီကိုရောက်လာတဲ့အရာတိုင်းကိုစိတ်ကိုအကောင်းဆုံးအသင့်ပြင်ပြီးစီမံခန့်ခွဲတဲ့အခါရှင်နဲ့ဆရာကောင်းပါတယ်။ငါရုပ်ကဆိုလို့မနှက်ခင်းမှန်ချီးပြီး မရဲခြင်းပါဘူးလို့ပြောရင်ဒါကကိုယ့်ရဲ့အရှိတရားကိုလက်မခံတဲ့မချင်းနဲ့နိုင်သေးတာပါပဲ။အဲ့ဒီလို့ကိုယ့်အရှိတရားကိုတောင်လက်မခံမနှိမ့်မြှုပ်နိုင်တဲ့အခါရှင်တဲ့ပျော်ရွှင်စရာကောင်းနေအောင်မှာမဟုတ်ပါဘူး။ရုပ်ဆိုးလာတဲ့တချို့သရုပ်ဆောင်တွေဟာသူတို့ရဲ့ဖြစ်တည်ခြင်းကိုလက်ခံပြီးကြိုးစားလို့ကဘာကျော်နေကြတဲ့သူတွေအများကြီးပါပဲ။ ဒါဟာကိုရလာတဲ့အရာကိုလက်ခံခြင်းနဲ့ရဲ့ပြီးကြိုးစားရှင်သန်ခြင်းကြောင့်ရလာတဲ့အကျိုးကျေးဇူးပါ။ကိုယ့်ရဲ့အရှိတရားကိုယ့်ရဲ့ဖြစ်တည်မှုကိုယ့်စီရောက်လာတဲ့အရာတွေကိုရောက်သွားတဲ့နေရာတွေအပေါ်မှာလက်မခံနိုင်ခြင်းနဲ့အောင်နေထိုင်မပြုတ်မှုနိုင်တဲ့အခါဘဝကပျော်ရွှင်စရာကောင်းနေအောင်မှာမဟုတ်ပါဘူး။ကျွန်တော်တို့အသက်ရှိရှိ ပျော်ပျော်ရွှင်ရွှင်နေလိုကြတယ်မဟုတ်လား။ပုံမြင်တဲ့အဖို့လိုနေကြရအောင်။ခုပဲကိုယ့်ရုပ်ကိုမှန်တဲ့ချိန်ပြုံးပြီးခြင်းနဲ့ပျော်ရွှင်လိုက်ကြရအောင်။ဖြစ်တည်လာတဲ့အရာပေါ်မှာခြင်းနဲ့စွာလက်ခံနေထိုင်မှုသင်ယူကြပါမယ်။အရှိတရားကိုအရှိတရားအတိုင်းလက်ခံရတဲ့အခါစိတ်ဟာခြင်းနဲ့နေပြောပါတယ်။ ဖြစ်တည်ခြင်းကိုသိရှိဖြစ်တည်နိုင်တဲ့အခါစိတ်အဆုံးဟာအေးမြနေချမ်းနဲ့တပါးသူနဲ့ရှင်ရမှာထက်ကိုယ်စိတ်ကိုပြင်ဆင်နေထိုင်တဲ့အခါစိတ်ဟာ
အမြတ်တန်ရှင်းခြင်းမှာဝေပျော်တယ်။ရောက်လာတဲ့အရာတွေကိုအကောင်းဆုံးပြည့်စုံရေးဆိုင်တဲ့အခါစိတ်ဟာခြင်းနဲ့ခြင်းမှာတည်ငြိမ်တယ်။ရောက်သွားတဲ့အရာတွေပေါ်မှာကာလံဒေသံစဉ်တဲ့အခါစိတ်ဟာခြင်းနဲ့ပျော်ရွှင်တယ်။ အားလုံးပဲကောင်းမွန်စွာအစ်ဆက်နိုင်ကြပါစေရှင်။